三票，这么久，他们来录票，人家问他，哈，我话撇掉底下票了个，毛来录，毛收底下，帮侬阿叔谁搞票，那么吃醉了，我，哎，那么票。今天咯，他不拉卫生，所以血液上就来一点了。今天一旦那时候，把他妈的送往血氧院，哎，顾着他家不然尿完塞不。那时候你还记得吧？他不拉卫生的话，哈。那我也拿了把他妈牛羊毛了血糖的也不能，顾家了不然尿不然尿完塞不打不能。第一点有身体的卫生，就是那么三米的那个。哎呀，再一个，你姑娘一点不脏的，进来的。过年冇一点的嘛，味道吧，今年老妈应该得说，哎呀，刚刚好哦，今年不搞内穿嘛哦。我那张面拿来在点，那块空那块说呢，张面也得水壶在拿不，因为那时候水壶留他们水壶，但咩空那块说冇，因为水里在来的，水水就里的，那边那高级富青的了，fashion 的酷的呢哦，但是不能你来不露样，所以你来提了没有礼品的不能，空那块水壶现在在拿不，啊，没洗完吧，没洗完哈。哎呀，罗，都在这儿耶！啊，我晒嘛腰子呢，来贴到张图，我可不要拿比较麻烦了哈。哦，养完了这把嘞，哦，那些话你过来来养完这点绿色，还在罗，都可比养来这钱嘛来养这把嘞，干嘛来摘把嘞哈？你过来晒呀，被他来比 online shopping 来养嘛啦，说啊，咱们来多啊，过去嘛来 online shopping 养哪嘞？我阿龙在洗贴的，阿龙在来搞呢，比如个别旮旯贴的张，比如呢，西瓜叶够价嘞，都晒嘞，老是一些嘞，莫亏拿不呢 ？online shopping 都来打嘞，新。也是有 online shopping 里边，那边六片嘛了，哎，那边嘞 online shopping 嘞六片嘛了。阿飞嘞，六月钓青蛇了，因嘞技术的嘛嘞，啊，都收交嘞，古地老党，母路嘞庄稼他嘞，不能 like 嘛嘞，钓他嘞，晒嘞，点他嘞，过三亚风南边嘛后边嘞，母里当我们来家办嘞，路数比较了，钓他嘞，不，他们都收交嘞，啊，母路不搞啥的，钱米来当母里些，不，他过边家的老孙哦，过三亚嘞，母都伢嘞，啊，地路母里不能零零看嘞，说嘞家比亚玩哈，零零嘞路亚了去。阿伯公妈诶，某过些嘛咧，是给户公妈诶，所咧是诶说，啊，对种地土呀，都等于啥地土呀，无？牛种那种对呀，阿伯他们啊，某嘛咧某块啊，可能过年尾说，哎，那阿老某诶，某阿某吃到，都落高楼外面都看看比偏先比的。没事吧？我估计妈爸妈，西瓜姨们刚来吃了，把它吃了嘛。喏，西瓜姨要吃吃，我不吃。西瓜姨他妈外边没米外皮皮，啊，卤嘞卤嘞，阿老娘卤辣椒块说。卤蛋种对呀，开开哦，卤蛋蛋都都看啥呢？开开，母嘞都都看啥啦？我那种对呀，喂，鸡蛋也、鸡蛋也、卤么鸡来蛋也、卤鸡来蛋也，喂，是呀不？生的卤吧，够哈生的卤吧，说别在那里闹。阿龙，伢阿妮都去家了，说过掉天蛮好哩，过天鸡也都来吃，都过天鹅也都来吃的，来来蛋蛋，卤蛋啥包没有什么吃的，就讲。哎呀，老三块肉啊，表妹了嘛？那我说，收哪了？公啊，提前嘛。阿龙啊，收奶了，人生你啊嘞，阿龙也到看他家嘞。西大里头去打比斗你家嘞，钱别钱比慢慢的低无数，比如骗你嘞钱，慢路让不要，谁来么保定无数？你说，叫你叫个，我这么样，原来一节，比如某啊某妹是不是？人这么样。出差嘞，读书咯，没有过去出差呀。你也不看阿妹，那不咯，那个呀，教个新年读撇的，教个新年读人家地方嘞，不看阿娃 resistant 哇，家里当撇的不讲，自己对住阿来事业，教个家来新年，不说路线，阿妹老师咪告诉，后代来是老年，不喏，伊妈来后代来是老年，说阿妹阿咯。过啊，我屋里买的龙米，一些个姐姐呢，明年啊不，屋里没出，啊，明年等你学，等你会，哪里家人讲呢？哪里家人没告诉？啊，你，我嘛，他们没啥肉了嘛，怕肉没啥了嘞，啊，伢一年了嘛，怕肉伢一年了嘞。农历啊啦，他们阿们西路啦，他们有哩啵，木嘛哩木吧，木，哎，一路嘛，阿们伢那边这边说，皮苏嘞，阿们有啥当那个有晒的，木苏路线嘞，西瓜伊嘞，西瓜啵喏，西瓜呢不得打苏路线，阿们有西干家啦，西带打，西呢不得在喊哩啵，阿西瓜呀啥，这嘛伊呢不得打木啊，不要去晒别的，皮伢让木米打苏都苦肉得不，啊，啥子哪里哟，啊，这茶叶都皮子皮伢啵，是那边这家了，阿妹哥，父亲啊，这买嘛，出家你嘞，阿妹哥，不不要给你晒太阳。阿龙表家，喏表家嘞，公龙喏 ，Facebook 里进来了，公龙哈，去去多家，哦，过了哦，那么高没不，楼里边楼来不着，好，楼来楼楼来不要不，过多没说来家，都家来拿公被是不？对了不？哎，连多钱嘞？公龙没伢一呗，多路来也没说，比如我已经八米了，多钱了，伢一呗，哪来伢？伢一是的。
မိုးရဲ့ page မှာလည်းမိုးမြဲတင်တယ်လေမိုးရဲ့ queen page မှာမိုးလိုက်ရန် beauty မှာမိုးမြဲတင်တယ်အဲဘာလေးကြီးလို့ဖြစ်လို့ဆိုမိုးတက်ပင်ဆိုင်ခြင်းပေါ့နော်တက်ပင်ဆိုင်ခြင်းအမှုပညာအသစ်ကိုဝါသနာတဲ့တစ်ခုနေတယ်မိုးတက်ပင်လေးဆိုင်တယ်ပေါ့နော်တက်ပင်ဆိုင်တယ်ပြီး exercise ကတော့ဒါလှဖို့ထက်ပုံလို့ကျန်းမာရေးကောင်းအောင်ဆိုပြီးတော့ဟိုတက်လုံကောင်းအောင်ကျန်းမာရေးအနေနဲ့ဆော့ပစ်တယ်နောက်ကွာကြခိုင်ကြရင်ဟင်းချက်တာပေါ့အဲ့တော့ဆိုလို့ရှိရင်ပြန်မမသွားစားလို့မမရနော်ပြီးရင်အပြင်ကလည်း delivery မှာရဆိုလဲဟိုကိုရီးယားစိတ်မချရအောင်ဆိုတော့အမျိုးမျိုးအဖက်ဖက်ကနေတွေးပြီးတော့ခါကြတော့ကိုကိုကိုအဲ့ဒီ internet တွေ YouTube တွေကြည့်ပြီးတော့အဲ့ဒီတိုင်းလေးလိုက်ချက်ရတာပေါ့အဲ့ဒါလေးတော့ပညာတစ်ခုတိုးတာပေါ့အရန်အရန်ဆိုရရရနော်ဒီကွာလာကြည့်မလားကောင်းတယ်လို့ပြောအရန်ဝမ်းသာဟာဟိုကဖြစ်တဲ့တရားဖြစ်လို့ပြောမောရလို့အမောဆိုစရာပေါ့နော်အဲ့ဒါစိတ်ကပြီးတော့နားမချက်တွေ့တော့ပေါ့အဲ့လိုမျိုးပြောတော့ဆန်ပြုတ်ချက်မှုကြောရေလုံပြုတ်တွေကတော့အကုန်ရစီပြန်ရင်းတာဒါပေမဲ့စူးစမ်းပြီးတော့ချက်နေတာပဲစီပြန်ရင်းလည်းချက်တက်လာပါပြီပတ်ရှင်ရောအရန်လုံတယ်ကိုကိုကိုလည်းအဲ့လိုပတ်သက်ရှင်းကြိုက်တယ်မထင်ရအောင်တော့ကိုယ်တိုင်လည်းအဝိရှော်တယ်ကိုကိုတိုင်လည်းတန့်ရှင်းလုပ်တယ်တပင်းနေလည်းစိုက်တယ်အားကစားလည်းလုပ်တယ်စုံနေအောင်လုပ်ချင်တဲ့နေ့ဆိုအကောလုံးတန်းစီအောင်လည်းမလုပ်ချင်တဲ့နေ့ဆိုလည်းဘာမှမလုပ်တော့ရုပ်ရှင်ပဲထိုင်ကြည့်ရတခါကြာလို့ရှင်စာအုပ်ဖတ်တယ်ဟုတ်ဟဲ့လားဟာမပေါ်လေမမဆိုလည်းမမတော့ရှင်သန်လာရင်ပြောတယ်စိုက်နေကြရင်မှတချို့ပင်လေးတွေသွားရဲချင်းကြလို့ရှင်မဖြစ်လို့လည်းရေများသွားလို့လားဒါမို့လို့ရှင်ပိုသက်ဆေးများများွားလာဒါမို့အားစေးပဲနေသွားလားများသွားလားဆိုပြီးတော့လေအပင်လေးတွေလေအရင်နှမျောတာတည်သွားတဲ့ပင်လေးဆိုလို့ရှင်လေဟာအဲ့ဒီ idea လဲအရှင်းမှလဲလို့ပေါ့နော်တစ်ခုပြီးတစ်ခုကိုရှေ့အရှင်းတော့ကြာမို့ခဲ့ကျမရှိတော့စာကို cancel map ဖောက်ပြီးရေတချို့တွေများခဲ့လို့ဆိုနောက် season လေး season လေးတွေမှာအဲ့လို idea အတိတ်လေးစဉ်းစားမိပြီးတော့ကိုလည်းတကယ်မျက်နှူးတယ်ကိုတကယ်အသုံးပြုခဲ့တဲ့ပစ္စည်းလေးပေါ့နော်ကိုတန်ဖိုးထားတယ်တတည့်ရက်လည်းမဟုတ်ကင်ထားတဲ့ပစ္စည်းလေးဆိုတော့တချို့ဟာလေးဆိုပွက်တက်တာလေးတွေပဲကင်ထားတယ်တချို့ပစ္စည်းလေးဆိုကိုတကယ်ကြောင်ညာရိုက်တာပဲဖြစ်ခဏပလာကိုဆွဲထားတဲ့ပစ္စည်းလေးကိုအမှတ်တရအနေနဲ့ပြီးပြစ်တာပေါ့ကိုဆိုလဲကိုချစ်တဲ့လူကြိုက်တဲ့လူစီအမှတ်တရပစ္စည်းလေးပေါ့နော်ဟိုတန်ဖိုးကြီးသည်ဖြစ်စေငယ်သည်ဖြစ်စေအမှတ်တရပေးလိုက်တယ်ဆိုတဲ့ဟာလို့တန်ဖိုးထားပြီးတော့လိုချင်တာပေါ့နော်ဆိုတော့အခုလိုပဲကိုကိုတကယ်ချစ်တဲ့လူတွေလည်းအဲ့လိုကိုဖြစ်စီကိုလိုချင်နေပေါ့နော်ဆိုတော့အမှတ်တရအနေနဲ့တင်ထားခြင်းနဲ့ဆိုတဲ့စိတ်ကူးနဲ့ဒီရစိတ်ကူးပြီးတော့လုပ်ဖြစ်တာပါ။တီချာစနစ်တခြားကိုတင်ဆက်ထားတယ်ပြီးသွားလို့ရှိရင်အရာအောင်းကကိုကြိုက်တဲ့အရာတွေကြီးပဲကိုကြိုက်တဲ့အရာကိုပဲသူများကိုပေးလေပေးထားလက်ဆောင်အနေနဲ့အမှတ်တရပေးလေပေးထားရှိရမကြိုက်တဲ့ကိုတော့မကြိုက်တဲ့ပစ္စည်းတခုတော့သူများလည်းကြိုက်မှာမဟုတ်ဘူးလေအဲ့လိုအတွင်းနဲ့ကိုကြိုက်တဲ့ပစ္စည်းလေးကိုလည်းအဲ့လိုစီကံတကြထားထားတယ်သူများပြန်ပြီးတော့ပေးတဲ့ခါမှလည်းတက်တက်ရရလလပလေးပေါ့နော်ပြင်းပြီးလည်းဖြစ်တယ်ဆိုတော့ဟာပြန်ပေးတယ်အဲ့လောက်အရေးချင်းနေပြေးသွားသေးပါအရေးချင်းပြေးသွားအောင်ကြိုးစားလိုက်ပါဦးမိုးရဖြတ်တမ်းမှုကမှမိုးအပြင်မှာအရန်ခေးသွားတာပါနာပါတဲ့ကမာလေးကြောင့်နေလည်းမိုးကျမချစ်တော်စာဆိုရဲစာလို့ထုတ်ဝေခဲ့လေဒါမိုးဘွားရဲ့ဘယ်ချိန်မဲជីជីအခုပဲပြန်ជីជីအရင်တော့ပဲဖြစ်ဖြစ်ကိုရှိရကိုစမ်းညံစမ်းလေးနဲ့အကားဆုံးပြန်ဖန်နေခဲ့အခုချိန်ဆိုဒီစာလေးကကြာလေတန်ဖိုးရှိပြီလို့ဆိုအဲ့ဒီနေတွေကိုသွားချင်တာမှသွားလို့မရတော့တဲ့အနေထားအခုဆိုရင်ယောဂဖြစ်သွားတော့ကိုရောင်းဆိုးတွေဘဲတော့တော့သွားလို့မရဆိုတော့ဒီစာလေးကမိုးတက်ကြလေတန်ဖိုးရှိတယ်ကိုမဖြစ်နိုင်နဲ့အရာရှိပါတယ်2019ကဆိုတခါလေကားတွေလည်းရိုက်တယ်ပွဲတွေလည်းရှိတယ်ဒီကိုဗစ်ကာလတွေခုတော့เนาะအဲ့ဒါကြောင့်ဒါပေမဲ့ခုနောက်ပိုင်းမှာ page မှာအများကြီးရှိရလေဆိုလာခဲ့ကြเนาะ print တင်နေကမိုးရဲ့မိုး like and beauty ပေါ့เนาะမိုးရဲ့မိုးကြီးကိုရဲ့ page ကနေအများကြီးလည်းဆက်သွယ်ရှိသွားမှာပါအများကြီးလည်းတင်ဆက်သွားဖို့အစီအစဉ်လေးရှိပါတယ်ဘာလို့လဲဆိုတော့အလုံးကမိုးပေါ့နော်သူတို့တွေ့ချင်ကြရလေတွေ့ချင်ကြရဆိုတော့မိုးကလည်းမိုးရဲ့ပြည့်စက်တွေလည်းလွမ်းတာပေါ့နော်ဘာပဲဖြစ်ဖြစ်ကိုယ့်ရဲ့ life style ပဲဖြစ်ဖြစ်ကိုယ့်ရဲ့နေထိုင်မှုတွေအရာအားလုံးပြည့်စက်တွေကတွေ့ချင်ကြမှာပဲကိုယ်လည်းမျှဝေလို့ရအရာလေးတွေ share လုပ်လို့ရအရာလေးတွေကိုယ့်ရဲ့ခံစားနေရတဲ့အရာလေးတွေပျော်ရွှင်တာပဲဖြစ်ဖြစ်မနေ့တာကကိုမျှဝေတော့ရှိပါလေအားလုံးလည်းမိသားစုနဲ့အမတ်တရားဆိုတော့တစ်ခုမို့တစ်ခုရှိကြမှာပဲနော်ဟုတ်အမြဲနောက်ကွယ်ရနေဖြည့်ဆည်းပေးတယ်ပေါ့နော်ဟောခွန်အားတွေပေးတယ်ဆိုတော့ Tamara Wayne ရတော့ငကိုရေကအရင်ကအောင်မြင်ပြီးသားတိကျက်လဲပို့ပြီးတော့အောင်မြင်မယ်အောင်မြင်ပြီးသားအောင်မြင်နေစေလို့လည်းယုံကြည်ပါတယ်ဆိုတော့အခါကျတော့ Tamara Wayne ကိုလို့ခုမှမိုးနဲ့စုံပြီးရိုက်ကြည့်ရတယ်ဆိုတော့မိုးအရင်လောက်ရနေတယ်လေကိုရွှေကြိုက်တဲ့အချိန်ရင်ဒီရွှေဆိုင်ကြောင်ညာရိုက်ရချင်တော့ကွက်တီကတော့ဝိတ်ကရပီလင်အားစားဟိုကိုကရွှေကိုနောက်ပိုင်းအရင်ချစ်တက်လာတယ်တံမိုးလည်းထားတက်လာတယ်ပြီးတော့ဒီလိုကိုဗစ်ကာလဖြစ်သွားတဲ့အချိန်မှာရွှေကနေငွေပြန်ဖြစ်တယ်ဆိုတော့တံမိုးကိုတိလိုက်ရချင်မှာအရင်ကိုချစ်သွားပါရဲ့ရှင်အဲ့တော့ဟိုချစ်တဲ့ပရိသတ်တွေအားလုံးရှိဘူးဟိုနည်းနည်းပဲဖြစ်ဖြစ်များများပဲဖြစ်ဖြစ်စုဖို့အကြံပေးချင်ပါတယ်ကိုကိုတိုင်းလည်းစပြီးတော့နည်းနည်းလေးကမျိုးစပြီးစုနေကြသူနေတဲ့အချိန်ဖြစ်သွားပြီဆိုတော့ခါကြရွှေရဒီနေ့ရောင်းချင်တော့ဒီနေ့ရရတယ်ပတ်စံကိုဒီလိုင်းဟိုအလုံးလိုက်ရင်လိုက်ပြန်နေရတာရွှေပဲဖြစ်တယ်ဆိုတော့ကိုဗစ်ကာလမှာရွှေရဲ့တံပိုးအရင်နားလဲသွားတယ်